Hello, mình thì sharing 之前呢，你真的就是話啲嘛，ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဒီ Gemini တို့ChatGPT တို့ကကျွန်တော်တို့ဒီ video တွေကျွန်တော်တို့ထုတ်ရင် limit ရှိနေတာပေါ့နော်အဲဆိုတော့ကျွန်တော်ဒီနေ့ရှာကြည့်ရင်းနဲ့တစ်ချက်တွေ့တဲ့ဒီရဲ့ Gemini Gen AI ဆိုတဲ့ဟာလေးနဲ့မိတ်ဆက်ပေးချင်ပါတယ်ဒီကဘယ်လိုမျိုးလဲဆိုတော့ဒီ video 3.1တို့ဘာလို့ကျွန်တော်တို့ free ပေးထားတာပေါ့နော်ကျွန်တော်တို့ထုတ်လို့ရတယ်unlimited ဆိုတော့အဆင်ပြေတာပေါ့နော်အဲဆိုတော့ဒီအကြောင်းလေးပြပြမယ်ဒီမှာကျွန်တော်ရေးထားတဲ့ Gemini Gen AI ဆိုပြီးတော့ဒီဟာလေးပေါ့နော် search bar မှာရေးလိုက်ပြီးတော့ကျွန်တော်တို့ဒီရဲ့ website ထဲကိုသွားမယ်ပြီးတော့ရင်ဒီမှာကျွန်တော်ဒီမှာ sign up လုပ်ဖို့တော့လိုပါတယ်ဒီမှာဒီနေရာမှာကျွန်တော်တို့ကျွန်တော်ကline မကောင်းလို့ပေါ့နော်ဒီနားမှာမပေါ်တာဒီနားမှာသူကကိုယ့်ရဲ့ Gmail နဲ့ဝင်ပေးဖို့လိုပါတယ်ပြီးတော့ရင်ဒီမှာကျွန်တော်တို့ဒီနေရာလေးမှာကျွန်တော်တို့ရွေးလို့ရတယ်ဆိုတော့ဒီမှာ Gemini VEO 3.1 Flex ရဲ့ free ပေးထားတယ်ပြီးရင်Grok 3 free ပေးထားတာပေါ့နော်ဒီမှာရွေးလို့ရတယ်ပြီးရင်ကျွန်တော်ဒီမှာ ratio 3ခုရွေးလို့ရတယ်1.1ပြီးရင်ဆို9 16 16 9စသဖြင့်ဒီမှာ ratio တွေရွေးလို့ရပါတော့ကျွန်တော်ရွေးလို့ရတယ်ပြီးတော့ရင်ကျွန်တော်ဒီမှာ 720p ဒီကျွန်တော်180ပေါ့နော်1080p စသဖြင့်ရွေးလို့ရတယ်ဒီမှာဒီကတော့သူပေးတဲ့second ရမယ်ကျွန်တော်တို့အတူလေးကျွန်တော်တို့ပေါင်းပြီးတော့လုပ်လို့ရတယ်ပေါ့နော်ဒီမှာတော့ free တောက်လျှောက်ထုတ်လို့ရတယ်ဆိုတော့အဲ့ကိစ္စအရင်တော့မဖြစ်လာဘူးတခါတည်းအချိန်တော့ထုတ်လို့မရဘူးเนาะအဲ့ဆိုတော့ဒီမှာဒါကသူတို့စီကနေ special offer ခေါ်တာနဲ့ join မှပဲကျွန်တော်တို့ဒီ15ပေးလို့ရမှာပေါ့နော်အဲ့ဆိုတော့ကိုကြိုက်တဲ့လောက်ကြိုက်တာနဲ့ပေါ့နော်ကြိုက်တဲ့ဒီတခြားfree version မဟုတ်တာတွေနဲ့ချုပ်မယ်ဆိုရင်တော့ကျွန်တော်ဒီ15လို့ရေးထားတဲ့ဟာကိုကျွန်တော်တို့ join ရမှာဖြစ်ပါတယ်ဒီတိုင်းကတော့ကျွန်တော်တို့တရားမှပေးစရာမလိုကျွန်တော်တို့ဒီ Broderie fast VEO 3.1 fast စတာတွေနဲ့ချုပ်လို့ရတယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ဆန်းကြည့်မယ်ဆိုတော့ကျွန်တော် prompt တစ်ခုပြင်ဆင်ထားတာရှိတယ်ဒီမှာကျွန်တော်တို့ဒီ fantasy adventure style ပုံစံမျိုးလေးပေါ့နော်ကျွန်တော်တို့အဲ့ရပုံစံလေးprompt တစ်ခုရေးထားရပေါ့အဲ့ဒါဆိုကျွန်တော်တို့ကဒီမှာ first one ဒီတစ်ခုလေးကို copy ဆွဲပြီးတော့ကျွန်တော်တို့ဆန်းကြည့်မယ်ပေါ့နော် copy ဆွဲပြီးတော့ကျွန်တော်ဆန်းကြည့်မယ်ဒီမှာကျွန်တော်က69 ratio နဲ့ထုတ်မယ် Grok 3ကိုရွေးထားတယ်ပြီးရင်ဒီမှာ Pro Studio ဆိုရှိရကျွန်တော်ဒီဟာလေးပဲနှိပ်လိုက်မယ်ပြီးဆိုကျွန်တော် verify လောက်ခိုင်းပါတယ်ဒီနားမှာခဏလေးပဲသူ့ပါ verify လုပ်ထားတယ်ပြီးရင်ကျွန်တော်ဒီတိုင်းလေးခဏစောင့်ပေးမယ်ဆိုတော့ဒီမှာ40credit ပေးထားတာလည်းရှိရဲအဲ့ဒါကိုသုံးပြီးတော့တခြားဟာတွေထုတ်ချင်လည်းရတယ်ဒါကတော့ကျွန်တော်ကfree ထုတ်ပြတာပေါ့နော် free ထုတ်ပြတာပါဒီမှာသူစပြီးတော့အလုပ်လုပ်နေပါပြီestimate time 1 minute လောက်ကြာမယ်ဆိုတော့ကျွန်တော်တို့ခဏတော့စောင့်ရပါမယ်ကျွန်တော်တို့ဒီမှာသူ generate လုပ်ပြီးသွားပြီပေါ့နော်ခဏလေးစောင့်ပြီးဖတ်တာပြီးသူကဒီမှာ recreate ဆိုတာကိုကအကိမကြိုက်ဘူးဆိုရင်ကျွန်တော်ပြန်ပြီးတော့ထုတ်ခိုင်းလို့ရတယ် extend ဆိုတာကပြန်ပြီးတော့ထပ်ပြီးတော့တိုးပြီးတော့အဲ့လိုတဖြည်းဖြည်းတိုးသွားတာပေါ့နော်ဒါပေမဲ့သူကကျွန်တော်ဖတ်ကြည့်တော့ extend မရပါဘူးကျွန်တော်တို့ဒီ Sonar က$15စသဖြင့်သူတို့ဝယ်မှသာဒီ extend လုပ်လို့ရတယ်လို့ပြောပါတယ်ဒီတိုင်းတစ်ခုတစ်ခုချင်းဥပမာ10 second 8 second စသဖြင့်အဲ့လိုမျိုးထုတ်သွားရင်တော့ကျွန်တော်တို့ပေးစရာမလိုပါဘူးအဲ့လိုမျိုးပေါ့နော်ကျွန်တော်ဒီမှာကြည့်လို့ရမလားကြည့်လို့မရဘူးထင်တယ်နော်ကျွန်တော်ဒီမှာ line မကောင်းလို့ဖြစ်ကောင်းဖြစ်ပါလိမ့်မယ်sorry SB သားလိုက်
ဒီမှာကျွန်တော်ထုတ်ထားပါတော့ဒီမှာကျွန်တော်ဒီဟာလေးပေါ့ဒီဟာလေးပါကျွန်တော်တို့ဒီမှာတော့ကြည့်လို့မရအောင်ကျွန်တော်စီမှာ line မကောင်းလို့ဖြစ်မယ်ဒါကျွန်တော်တို့ရေးထားတဲ့ prompt ပြထားတာဖြစ်ပါတယ်ဒါဒီပြန်ကြည့်ရပါတော့ကျွန်တော်စီမှာကြည့်ရင်တော့ဘယ်လိုကြည့်လို့အဆင်ပြေလဲဆိုဒီမှာကျွန်တော်က download ပြီးမှကြည့်တော့ပိုအဆင်ပြေတယ်ကျွန်တော်အဲ့ဆိုရင်ဒီကောင် download လိုက်မယ်နော် download လိုက်မယ်ဒီဆိုကျွန်တော်သူ့ရဲ့ဟောကိုပြင်ပြမယ်ပေါ့နော်ဒီလိုအဆင်ပြေလဲလို့ launch ပေးလိုက်မယ်အဲ့ဒါလေးဒီမှာ download မရအောင်ဆိုတော့ကျွန်တော်ဒီမှာ download ပြီးပါပါတော့အဲ့ဆိုကျွန်တော်တို့ဟိုဟာလေးကိုကြည့်ကြည့်မယ်ပေါ့ဒီလိုလေးဖြစ်မလဲလို့ပထမဆုံးကကျွန်တော်တို့ဒီလိုမျိုးလေးရတာပေါ့နော်တော်တော်လေးအဆင်ပြေတယ်စိတ်ကူးရင်ဇလန်းပုံစံမျိုးလေးပုံတော့ကျွန်တော်တို့အဲ့ရဲ့ scene number 1ဖြစ်ပါတယ်ဒါ scene number 1ပြီးရင်သူကဒီမှာကျွန်တော်တို့ text to speech လုပ်လို့ရတဲ့ဟာတွေပါတယ်ပြီးရင်ဆိုကျွန်တော်တို့ document to speech ဒါတော့ထည့်တဲ့နေရာတွေအဲ့လိုမျိုးတွေလည်းပါတယ်အဲ့လိုမျိုးဆိုတော့ပိုပြီးအဆင်ပြေပြီးဆို image generate လည်းလုပ်လို့ရပါတယ် image generate လည်းလုပ်လို့ရတယ်ကျွန်တော်ဒီ audio studio ပဲကျွန်တော်ပြန်သွားလိုက်မယ်နော် studio ဒီမှာသူပြထားတဲ့ဒီမှာကျွန်တော်ကဆွမ်းနာဒီနေရာမှာပေါ့နော်သူ image generate လုပ်ရှင်တယ်နော်ဒီမှာနှိပ်ပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ image ဘယ်လိုမျိုးလေးရချင်လဲဆိုတော့ prompt ကျွန်တော်တို့ထည့်ရမှာပေါ့နော်အဲ့လိုမျိုးလေးထည့်ဒီမှာ ratio တွေအကုန်လုံးရတယ်1 ရတယ်3 4ရတယ်4 3 69 69 စသဖြင့်9 16စသဖြင့်အကုန်လုံးရပါတော့အဲ့လိုလို့ရတယ်ဒီမှာ free ပါနော် nano ဒီမှာ nano banana pro ဆိုတာ free ပေးထားတာဒီမှာနော်free ပေးထားတယ်style တွေလည်းရွေးလို့ရတယ်ကျွန်တော်တို့ဒီမှာ 3D radar လားdynamics လားစသဖြင့်ပေါ့နော်အဲ့ဒါတွေဒီမှာ like ရွေးလို့ရပါတယ်like ရွေးပြီးတော့အများကြီးပဲအဲ့ဒါတွေ like ရွေးပြီးတော့အသုံးပြုလို့ရတယ်ပြီးရင်ကျွန်တော်တို့ speech jam ပေါ့နော် speech jam ဆိုတော့ကျွန်တော်တို့ဒီမှာ MP3 ဖြစ်ကျွန်တော်တို့စာပိုက်တွေအဲ့လိုမျိုးပြောတာပဲဖြစ်ဖြစ်အဲ့လိုမျိုးဆိုတော့ဒီနေရာမှာထည့်လို့ရပါတယ်ပြီးဆို document speed document ဆိုတော့ဒီမှာကျွန်တော် document invite လုပ်ပြီးတော့ကျွန်တော်တို့ဒီမှာထည့်ပေးလိုက်လို့ရတယ်ပေါ့နော်အဲ့လိုမျိုးပြီးရင်ဆိုstreaming voice စသဖြင့်ဒီမှာ voice ဟိုဟာတွေလိုက်ပြီးတော့ကျွန်တော်တို့ရွေးလို့ရတယ်ရွေးလို့ရတယ်ပေါ့နော်ဒီနေရာမှာဒီမှာအများကြီးပဲaccent တွေလည်းရွေး American British Australia India Chinese စသဖြင့်ကျွန်တော်ဒီမှာအတန်တွေလိုက်ရွေးလို့ရတယ်ကိုယ့်ရဲ့ဟိုနဲ့အဆင်ပြေမဲ့ဟာပေါ့နော်ဒီမှာ all gender male လား female လားစသဖြင့်ကျွန်တော်တို့ဒီမှာရွေးလို့ရတယ် system voice မှာဆိုတော့ဒီ my voice နေရာမှာတော့ကျွန်တော်တို့ဒီ create လုပ်ပြီးတော့ကျွန်တော်တို့ရဲ့အတန်ပုံစံကျွန်တော်တို့နောက်ခံစကားပြောမဲ့ဟာထည့်လို့ရတယ် professional voice closing လားဒါမှမဟုတ်ရင် instant voice closing လားစသဖြင့်ကျွန်တော်တို့ဒီ create လုပ်ပြီးတော့ထည့်လို့ရတယ်အဲ့ဆိုတော်တော်လေးအဆင်ပြေပါနဲ့ဒီတစ်ခုမှာပဲကျွန်တော်တို့ဒီဗီဒီယိုတစ်ခုလိုမျိုးနောက်ခံတွေရောတစ်ခါတည်းထုတ်ပြီးလိုက်လို့ရတဲ့ပုံစံမျိုးပေါ့ဒီမှာဒီကတော့ dialogue chain ဆိုတော့ dialogue chain မှာလည်းကျွန်တော်တို့အဲ့လိုမျိုးပဲကျွန်တော်တို့ဒီမှာရှာအတန်လေးရှာလို့ရမယ်ပြီးတော့ကျွန်တော်တို့ဒီမှာcountry ရွေးလို့ရမယ်ဘယ်လိုအတန်လဲပြီးဆိုကျွန်တော်တို့ male လား female လားစသဖြင့်အဲ့လိုမျိုးထည့်လို့ရတယ်ပြီးရင်ဆိုတော့ဒီမှာ Gemini voice ပေါ့ဒါတော့ဒီမှာတော့ create လုပ်တဲ့ဟာကိုကျွန်တော်မတွေ့ဘူးဖြစ်နေတယ်။တရားတော့ဆို create လုပ်လို့မရဘူး။ကျွန်တော်တို့ဒီဟာဆန္ဒတစ်ခုမှာတော့ရတယ်ပေါ့နော်။အဲဆိုတော့အဆင်ပြေပါတယ်ပြီးဆိုကျွန်တော်ဒီမှာ MP3 WAV စသဖြင့်ဒီမှာချုပ်လိုက်ပေါ့နော်။အဲလိုမျိုးဆိုတော့ဒီမှာတော့ကျွန်တော်တို့0.4 credit အဲ့လိုမျိုးပြထားဆိုတော့ကျွန်တော်တို့40ရှိရဆိုတော့အဆင်ပြေမှာပါနော်ကျွန်တော်တို့အဲ့လိုမျိုးပေါ့ဒါပေမဲ့ဗီဒီယို prompt ထုတ်တာတော့လုံးဝမကုန်ဘူးเนาะလုံးဝမကုန်ပါဘူး free ပါလုံးဝ free ပါ
သူ free ပေးထားတဲ့ version တစ်ခုကိုသုံးရင်ပေါ့နော်အဲ့လိုမျိုးရှိတယ်အဲ့လိုမျိုးရှိပါတယ်အဲ့ဆိုတော့ဒီဟာလေးတွေနဲ့လည်းပို့အဆင်ပြေမယ်လို့ထင်ပါတယ်အဲ့ကြောင့်မို့ကျွန်တော်ကဒီမှာပြရတာပေါ့နော်အခုနောက်တစ်ခုကျွန်တော်ကဆိုရင်နောက်sin 2သွားမယ်ပေါ့နော်ဒီမှာ sin 2ဆိုရင်ကျွန်တော်တို့ကဒီ prompt လေးကိုကျွန်တော်တို့ဒီမှာ copy ဆွဲလိုက်မယ် copy ဆွဲဒီဆိုရင်ဒီမှာထည့်လိုက်မယ်ဒီဆိုတော့ဒီမှာ cross 3နဲ့ပဲဒီရဲ့3.1 fast ကိုရွေးချယ်နေရွေးလို့ရနော် free ပေးထားတယ်ဆိုရွေးလို့ရတယ်စိတ်တလောက်ထုတ်လို့ရတယ်ဒီကနေတနည်းလုံးထုတ်လို့ရပါတယ်အဲဆိုကျွန်တော်တို့ဒီမှာ6 second ဒီကတော့6 second ပဲရတယ်ပေါ့နော်ကျွန်တော်တို့ fast ဟောမှာဘယ်လောက်ရလဲကျွန်တော်တို့ချက်ကြည့်အောင်ဒီမှာတော့8ရတယ်โอเคvideo 3.1 fast ကိုရွေးမယ်ဆိုတော့ကျွန်တော်တို့8ရပါတယ်8 second ရပါပေါ့နော်အဲဆိုတော့ကျွန်တော်ဒီမှာကျွန်တော်ထည့်ပြီးတာကျွန်တော် cross 3နဲ့ပဲသွားမယ်ပြီးဆိုရင် pro studio sorry ကျွန်တော်တို့အစနာကပေါ့ဒီဟာပဲကျွန်တော်တို့ရေးထားခဲ့တာဒီမှာ prompt တစ်ခါလဲဒီမှာကျွန်တော်တို့ကြည့်တစ်ခါလဲကြည့်ပြီးထုံးမယ်နော်ဒီဆို ratio က69ပဲရွေးမယ်ကျွန်တော်တို့ generate with crop အဲ့ဒါပဲကျွန်တော်တို့ထည့်လိုက်မယ်ဟောကကျွန်တော်ထည့်ပြီးသားဆိုတော့ prompt ကထည့်ပြီးသားဆိုတော့လေအဲ့ဆိုကျွန်တော်ကgenerate with ဆိုတဲ့ profile ခဏလုပ်ပြလိုက်ပါနော်ခဏဆောင်မယ်ဒီမှာသူ create လုပ်ပြီးပါပြီအဲ့ဆိုသူ estimate time တော့ normally ကျွန်တော်တို့ average ကတော့1 minute လောက်ကြာပါတယ်အဲ့တော့ခဏစောင့်ပေးရပါမယ်ကျွန်တော်တို့အဲ့လိုမျိုး8 second 8 second 6 second 6 second ဘိုင်6 second အဲ့လိုမျိုးလေးပေါင်းပြီးသွားဆိုကျွန်တော်တို့ဗီဒီယိုတစ်ပုတ်တင်နေဆိုအဆင်ပြေတယ်အကယ်၍short movie တင်တဲ့လူတွေအတွက်ဆိုပို့ပြီးတော့အဆင်ပြေမှာပါနော်ကျွန်တော်တို့ဒီ long story လိုမျိုး10 minute တွေပါတယ်ဆိုတော့ကျွန်တော်နည်းနည်းလေးဟွာဖြစ်တယ်ပေါ့ဒါပေမဲ့လည်းဒီကကျွန်တော်တို့အတွက် free ရတယ် Gemini တို့ကျွန်တော်တို့ဒီ ChatGPT တို့ကကျွန်တော်တို့အတွက် limit တွေရှိတယ်ဆိုတော့လေဒီဟာလေးမှာလာသုံးရင်ကျွန်တော်တို့ကိုကအချိန်ပေးနိုင်ဆိုအဆင်ပြေတယ်ကိုကြိုက်တယ်လို့မျိုး prompt လေးရေးပြီးသွားရင်ဆိုကျွန်တော်တို့ဒီမှာချုပ်ပြီးသွားဆိုရင်ကျွန်တော်တို့ဒီvideo edit တစ်ခုနဲ့ cut ပဲဖြစ်ဖြစ်အဲ့မှာပဲကျွန်တော်တို့ပေါင်းပြီးတော့ story တစ်ပုဒ်ဆိုရင်ကျွန်တော် limit quality ကောင်းလေးနဲ့အဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးလုပ်မယ်ဆိုအဲ့ကြောင့်မို့ကျွန်တော်ဒီဟာလေးလက်ပြတာပါပြီးတော့မှာပါအခုကတော့ finalizing your AI ဆိုတော့ဒီမှာကျွန်တော်တို့အစောကကျွန်တော်ဒီ video prompt တစ်ခုထည့်လိုက်တာပါဒီမှာသူ create လုပ်ပေးထားတဲ့ဟာပေါ့နော်ကျွန်တော်ဒီမှာကြည့်ရင်တော့ကျွန်တော်ဒီမှာ line မကောက်လို့ဖြစ်မယ်ထင်တယ်ကျွန်တော်ဒီမှာ preview ပြလို့မရအောင်ဖြစ်နေတယ်ဆိုတော့ဒီမှာလေးနော်ကျွန်တော်သူကဒီအောက်မှာကျွန်တော်တို့ prompt နေပေးထားတယ်နော်ဒီလိုမျိုးလေ့ချုပ်ချင်လားဟိုမှာ short story ဆိုအရင်အဆင်ပြေဒီဟာလေးကိုနည်းနည်းပါးပြုပြင်ဖို့ဆိုမှဒီ prompt လေးကိုယူပြီးတော့ကျွန်တော်ထည့်လိုက်ဆိုအဆင်ပြေပြီเนาะကိုကနောက်ကတီးလုံးလေးတွေပဲဖြစ်ဒီလို animation ဒီအကောင်လေးတွေဆိုရင်ကျွန်တော်တို့ဒီ view တွေအများကြီးရတာတွေ့ပေါ့နော်ပြီးတော့ဒီလိုမျိုးဆင်းနေတာဒီလိုမျိုးဆင်းနေတာစသဖြင့်ပေါ့နော်ကျွန်တော်အဲ့လိုမျိုးထည့်လို့ရတယ်ဒီမှာတစ်ခါလဲသူပေးထားတဲ့ဒီ prompt တွေလည်းရှိရပေါ့နော်ပြီးမှကိုနည်းနည်းမကြိုက်တာလေးပြန်ပြီးတော့ edit ပြီးတော့သုံးမယ်ဆိုလဲသုံးလို့ရပါတယ်ဆိုတော့ကျွန်တော်ဒီဟာကို download ပြီးပြမယ်ပေါ့နော် download လိုက်ပြီကျွန်တော်ဒီမှာချောင်းပြီးလိုက်တော့မသိဘူးကျွန်တော်ဒီမှာ download လုပ်လိုက်ပြီပေါ့နော်ကျွန်တော် download လုပ်လိုက်ပြီအဲဆိုကျွန်တော်တက်ပြန်ကြည့်ကြည့်ဒီတစ်ခုပေါ့ဒီဟာက44တောင်းပြီးသားရုပ်ပဲပြန်တောင်းလိုက်တာကျွန်တော်ဒီမှာမှအခုစပြီးတောင်းလာပြီအများကြီးတော့ဖြစ်တော့ကြည့်ကြည့်ရအောင်ဆိုမင်းလိုက်ရတော့သူအရင်မိုက်တယ်ကျွန်တော်တို့ရဲ့နောက်မှာကျွန်တော် background အတန်တစ်ခါလေးပါပြီးသားပြီးဆိုသူ့ရဲ့ရုပ်ထွက် quality တော်တော်လေးအဆင်ပြေတယ်အဆင်ပြေရတွေ့ရတယ်နော်တော်တော်လေးမိုက်တယ်
ကျွန်တော်တို့ဒီလိုမျိုးဗီဒီယိုတော်လေးစင်ပြရတွေ့နော်အတန်လည်းပါပြီးသားကိုအဲ့လိုမျိုးလေးတွေတစ်ခုနဲ့တစ်ခုနဲ့ချိတ်ပြီးတော့ကျွန်တော်တို့ပေါင်းပြီးတော့ဗီဒီယိုလေးလုပ်မယ်ဆိုအရင်အဆင်ပြေပါတယ်free ပါရဲ့ဒီကျွန်တော်တို့ဒီမှာသူပြောတဲ့ crop free ပေးထားတယ်နောက်တစ်ခုfree ပေးထားရှိပါသေးတယ်အာ videos 3.1ပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီမှာပုံလေးထည့်ပြီးတော့ဆိုကျွန်တော်ဒီလိုမျိုးcrop 3က6 second ရပါတယ်တစ်ခါဆိုရင်ကျွန်တော်တို့ဒီvideo 3.1ကကျတော့8 second ရပါတယ်အဲ့လိုမျိုးပေါ့နော်ဒီဟာလေးဒီမှာ image generation လုပ်ချင်generator လုပ်ချင်လည်းရတယ်ပြီးဆို speech အချိန်အောင်သုံးပြီးတော့ကျွန်တော်တို့နောက်ခံစကားပြောထည့်ချင်ရတဲ့ dialogue အချိန်သုံးပြီးတော့အဲလိုမျိုးစကားပြောတဲ့ပုံစံထည့်လို့ရတယ်ရွေးလို့အတန်လေးလည်းရွေးလို့ရတယ်ဆိုတော့ကျွန်တော်တို့အဆင်ပြေမှာပါเนาะအဲဆိုတော့ဒီဗီဒီယိုလေးကနေပြီးတော့ကျွန်တော်တို့ဒီဖို့ကျွန်တော်တို့ပို့ပြီးတော့အသုံးပြုဖို့အသုံးတည့်ဖို့ရသွားမယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းကျွန်တော်ဒီလိုမျိုးလိုအပ်ချက်တွေဘယ်လိုမျိုးအဆင်ပြေမဲ့အရာလေးပေါ့နော်ကျွန်တော်ဆက်လက်ပြီးတော့တင်ပေးမှာဖြစ်လို့ကျွန်တော်ရဲ့ group sorry ကျွန်တော်ရဲ့ YouTube channel ကိုsubscribe လုပ်ထားပေးပါကျွန်တော်ဒီထက်ပိုကောင်းတဲ့အရာတွေပေးလာပြီးတော့ကျွန်တော်တွေ့ရှိတဲ့များနဲ့အသုံးဝင်မဲ့အရာတွေဆက်လက်တင်ပြပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ကောင်းသောနေ့ဖြစ်ပါစေခင်ဗျာ